Mengherabu kwe atakas tolize Ulare tariha Melubabe kaniya Lurikaga mela charo Pime asaila kwe Ngao miya lize de Pemale nupa u amale Jilayin nupa u apiro Atta misa ngane lawe shiaba ii เออ ला เฮ้ยเปียวอีเบลซ่ามาเลยงาบ่างาเปยฉิ่งเบซ่าซอเนี่ยป่าซ่าเลยลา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 ดีตะแกเล้ามาดาเปียวซ่าแฮ้นี่เรไม่ตุเปียวอ่ะเลยมาโกก็ไม่รู้ชิ้นซัวเลยมันดีงาล่ะงาเปติอยาซ่าแม่ดีวะโปโจเรนี่ ยินดีมาเสียซีนี่แพ้เลยวินนี่ซ้ำเลยไล่วินใหญ่ต้องจ้อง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 งาสิวินซีอืมเอาไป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 เอา
လူဝင်နေနေများတော့ဆက်ဒီနေ့69ဒဲလက်ဒုတ်ပြီးလိုက်ပေါ့ဝဲဟဲ့ဟိုမှာပေးနေစရာငါလင်းလေးပါလေးရမယ်မေးကြည့်လိုက်ဦးမယ်ဟိငါပေးနေမေးလိုက်ဦးမယ်ဟာဒီနေ့တော့တောင်ဘိုးလေးရှာလို့ရပြီရပြီဒီကတည်းကရက်တည်းစောက်ရေရာဇာနတ်တွေပါဓမ္မတော့ကအင်းဝရာဇာဒက်စင်ဒက်ရိုက်ဒီနေ့ဓာတ်တွေလမ်းနေအနေရဝထားတဲ့သားပြုတ်သမီးပြုတ်ဆရာကွင်းအောင်မယ်ဆရာဆရာအေးသမီးပြောဘေးနေမင်းမလို့ဆရာထိုင်ထိုင်တမီးနာမည်ပြောမယ်မလုံးတင်ပါဆရာတိတိနဲ့တင်တာလားလုံးကြီးနဲ့တင်တာဘာဘာပြောရလဲဆရာနာမည်နာမည်တော်တယ်နာမည်ပြောရအောင်တိတိနဲ့တင်တာပါဆရာအတက်ကအတက်က30ဆုံဆုံလေးပါဆရာ30ဆုံဆုံလေးပဲအဲ့မကြောင့်ဆုံဆုံလေးပဲကြောက်ဘာမင်းမလို့ဟုတ်ဒီမှာယောက်ျားရမရသိကျင်လို့ပါဆရာယောက်ျားရမရဆရာကိုမေးချင်ဒါဆိုရင်ဆရာဆရာမအပပပဘာမမလဲဆရာဘယ်ရိုက်တက်စနဲ့ယူယောက်ျားရောက်မပြင်းဆရာဆရာဆရာလေးမပြပါနော်ဆရာဆရာမချက်ကဲနော်သမီးကိုဆရာရတရားပေးမယ်အဲ့အတိုင်းသာလုပ်ယောက်ျားရကိုရစေရမယ်သမီးဒီကနေပြန်တဲ့ခါကျရင်အတန်လေးနေနားစင်တာအတန်လေးရနေနမိတ်ကောင်ဟာဘယ်လိုနမိတ်ကောင်မှာလဲဆရာသမီးတက်ကြလို့ရှင်တစ်လောက်တွေယောက်ျားရမယ်တကယ်လားဆရာဆိုရင်ခုလတွေယောက်ျားရမယ်တကယ်ရအောင်ပါဆရာအဲ့ဆိုလို့ရှိရင်နားလေးစွန်ပြီးတော့အဆိုင်ကြီးပေးချပြန်တော့ဟုတ်ကဲ့ပါဆရာနားလေးစွန်ပြီးတော့အသေးချာလေးပြန်တော့မယ်ဆရာဒါတော့မစကျေစွတ်တင်ပါလေဆရာကြီးThank you.
အစိမ့်တွေရအစိမ့်တွေရအပမေးရအပမေးရအစိမ့်တွေရအစိမ့်တွေရအပမေးရအပမေးရဘုန်းတော်ကြီးမြတ်တော်မူသောမြတ်စွာဘုရားဒေသင်ချေကဘာတသိ